Hello guys and girls, one for color again here from www.sunnydigo.com. The general Java Android development, Sabit Wajame, Android development thing at all. The thing is, Okay, good. The challenge is that อีกคลิกกูพ่นหมดว่าดิมาตั้วไล่ตั้วไปแล้วดาวน์โหลดมาจนเต็มหน้าโปรแกรมเนี่ยมาอันดรอยด์ดิมาชื่อเนี่ยอะหางนี่จะเอาเผ็ดไล่มั้ยเยสโซยเผ็ดไล่มั้ยอ่อโปรเจกต์อะหางนี่เอาเผ็ดไล่มาโปรเจกต์ลงว่าอติสาเต็มตีซ้อมมาอีคลิกกูตะเฉ็ดนี่อีคลิกกูพ่นไล่ดาส่วนอันดรอยด์เดเวลอปเปอร์2ปอลาเลยมั้ยคณะซ้อมมั้ยซ้อมได้เฉยมาจนเราชิ้นปะเนี่ยตะชูสีได้จนเราอันดรอยด์โปรเจกต์แท้อ่ะดิก็จะเอาตะเฉ็ดเ
activity နဲ့ intensity အကြောင်းဖြစ်သိအောင်ပါဒီမှာ activity အကြောင်းပေါ့ဗျာ ACTIVINTY activity activity ဆိုတာဘာကိုပြောရလဲဆိုတော့ activity ဆိုတာစကွင်လေးတစ်ခုကိုပြောရစာမျက်နှာလေးတစ်ခုပေါ့ဆိုကြပါလို့ကျွန်တော်တို့ဒီမှာ android ကိုစာဖွင့်ဒီပုံလေးမြင်ရမယ်ပေါ့နော်ဒါ android ကိုစာဖွင့်နေပုံနောက်ထပ်စာမျက်နှာတစ်ခုတို့ရမယ်ဒါဆိုရင်စာမျက်နှာအစ်စ်ကိုပြောင်းသွားဒီပုံစံရောက်တဲ့စာမျက်နှာပုံသုံးစာမျက်နှာဒီစာမျက်နှာဗျာဒါက activity တစ်ခုနောက်ထပ်စာမျက်နှာဆိုရင်လာအောင်မယ်ဆိုအဲ့ဒါနောက်ထပ် activity တစ်ခု နောက်ထပ်စာမျက်နှာတစ်ခုထပ်လာအောင်မယ်ဆိုနောက်ထပ် activity တစ်ခုခုကျွန်တော်က activity တစ်ခုကနေတခြားတစ်ခုကိုချိန်သွားတာကိုလေ့လာပါမယ်အဲ့တော့စာမျက်နှာတွေကိုကျွန်တော်က activity လို့ခေါ်တယ်နော်အဲ့ဒီစာမျက်နှာတွေတစ်ခုနဲ့တစ်ခုချိန်စီတာကိုကြတော့သူက user interface ကကြတော့ activity ပေါ့အဲ့ activity တစ်ခုနဲ့တစ်ခုပြောင်းပြီဆိုရင်ဒါဆိုပြောင်းသွားပြီလေနော်မွေးရှိတဲ့ activity စာမျက်နှာကနေပြီးတော့ activity ဆိုတာစာမျက်နှာလို့ပဲတော့ပေါ်လိုက်ပါ အဲ့ဒီစာမျက်နှာတစ်ခုကိုပြောင်းလဲဆိုရင်ဒါ activity ပြောင်းလိုက်တာပဲဒီလိုပြောင်းအောင်လှုပ်ဆောင်ဖို့အတွက်ကျွန်တော်က event တစ်ခုကိုသုံးရတယ်အဲ့ဒီ event ကကျွန်တော်တို့ intense လို့ခေါ်တယ်အဲ့တော့ intense ကိုကျွန်တော်တို့ခေါ်လိုက်ပြီဆိုရင် intense ကစာမျက်နှာကိုပြောင်းပေးတယ်တက်ဆိုင်ရာစာမျက်နှာကိုခေါ်ခံရတဲ့စာမျက်နှာကိုပြောင်းပေးတယ်အဲ့တော့ကျွန်တော်နောက်ထပ် intense တစ်ခုကိုပြောင်းမယ်ဒါဆိုရင်နောက်ထပ် စာမျက်နှာတွေ့ရမယ်နောက်ထပ် စာမျက်နှာဆိုတာ activity တစ်ခုပဲပေါ့ပြောချင်တာကကျွန်တော် intern နဲ့ activity နဲ့အတူတယ် intern ကလည်းသူကလည်းစာမျက်နှာပြောင်းဝင်ပါပဲကျွန်တော်တို့ စာမျက်နှာကိုပြောင်းပေးမယ်ပြောင်းပေးမယ်ဒါပေမဲ့သူကတကယ်အလုပ်လုပ်တဲ့အကောင်သူကတကယ်အလုပ်လုပ်တဲ့ကုတ်ပေါ့ဗျာကျွန်တော်တို့ event ပေါ့ဟိုအပေါ်ကကျတော့ activity ကကျတော့ကျွန်တော်ကစာမျက်နှာတွေကိုကျွန်တော်ကစူညင်းညွှန်းတာဆိုဒီ1 save ဒီကောင်ကကျတော့intense ကတကယ်ပြောင်းပေးတဲ့ကောင် တကယ်ပြောင်းပေးတဲ့ event ဒီဘောကကျတော့ကျွန်တော်စာမျက်နှာတွေညွှန်းတာစာမျက်နှာတွေကိုပဲညွှန်းတာနော်ညွှန်းနေအဲ့တော့ကျွန်တော်ဒီမှာတစ်ချက်ပြန်ပြရမယ်ဥပမာအနေနဲ့ ဒီ preview မှာတလာကြည့်လိုက်ရင်ဘုံသုံးရောက်နေမဲ့စာမျက်နှာဒီစာမျက်နှာဒါဆိုဒါ activity တစ်ခုနောက်ထပ်စာမျက်နှာကလည်းဒါဆို activity တစ်ခုနောက်ထပ်စာမျက်နှာကလည်း activity တစ်ခုနောက်ထပ်စာမျက်နှာကလည်း activity တစ်ခုအဲ့ဒီ activity တွေကိုတစ်ခုနဲ့တစ်ခုပြောင်းအောင်လှုပ်ဆောင်ပေးဖို့နောက်ထပ်စာမျက်နှာကိုပြောင်းဖို့ဆိုရင်ဒုတိယ activity ကိုပြောင်းဖို့ဆိုရင်ဒုတိယ activity ကဘာဖြစ်သွားမလဲကျွန်တော်တို့intense တစ်ခုထပ်ဖြစ်intense ကို event ကိုနှိပ်ချလိုက်မယ်ဒါဆိုရင် intense ကနောက်ထပ် activity တစ်ခုကိုစာမျက်နှာတစ်ခုကိုခေါ်ဆောင်သွားပေးအဲ့တော့ activity နဲ့စာမျက်နှာကိုဝဲသိချင်လို့ activity ကတကယ်လှုပ်ဆောင်တဲ့ခလုံးနှိပ်တဲ့ event intense ကတကယ်လှုပ်ဆောင်တဲ့ခလုံးနှိပ်တဲ့အဖြစ်အပျက် activity ကစာမျက်နှာတွေကိုညွှန်းညွှန်းတာစာမျက်နှာတွေကသူ့အလိုလိုမပြောင်းနိုင်ဘူး intense နဲ့ခေါ်ပြီးပြောင်းမှပြောင်းလို့ရတယ်အဲ့တော့သဘောပေါက်ပါစာမျက်နှာစာမျက်နှာအဲ့စာမျက်နှာ နှစ်ခုတစ်ခုနဲ့တစ်ခုပြောင်းဖို့ activity ကမတက်နိုင်ဘူးဘာကတက်နိုင်လဲပြောင်းစီတာကအဲ့စာမျက်နှာတွေပြောင်းပေးတာက intense ဆိုရဲ့ event ကပြောင်းပေးတာ okay ဒါတော့သဘောပေါက်အောင်ကျွန်တော်စက်သွားမယ်စက်သွားဖို့ကျွန်တော် project တွေကိုဖြတ်လိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ eclipse မှာဘာ project မှမပါပဲ design ပုံနေမယ်ဒါကိုဖြတ်လိုက်ဖြတ်ပြီးတော့ကျွန်တော်တို့မှာလာပြီးတော့ file တစ်ချက်နဲ့ new ကိုသွားမယ် java on android application project တခုတည်ဆောက်မယ် project ရဲ့ name ကိုတော့ကျွန်တော်က ဒီမှာလာပြီးတော့ LESS L ကိုအကြီးနဲ့ရေးမယ် LESSON lesson 2 လို့ရေးလိုက်မယ် ဒီမှာကျတော့ကျွန်တော် example မှာကျတော့ package name မှာကျတော့ WAIFERKONIA WiFi cooler တို့ကျွန်တော် name ထည့်ထားမယ် minimum SDK requirement က 2.2 နဲ့73ဝါမယ် ပထမသင်္ကန်းစာအတိုင်းပဲ next ကိုကျွန်တော်နှိပ်မယ် ဒီမှာလည်း next ကိုနှိပ်မယ် ဒီတစ်ခါကျွန်တော်တို့က အပုံအထူးထွေပုံမတုံးနေဘူးဒီမှာရှိတဲ့ပုံပဲတုံးလိုက်မယ် launch icon ကိုပဲတုံးလိုက်မယ် အဲ့တော့ဘာမှမပြောင်းနေပဲနဲ့ next ကိုဆက်လာမယ် plan activity man နဲ့
next ကိုနှိပ်မယ်ဒီမှာကျွန်တော်တို့က file တစ်ခုဖန်တီးပေးလိမ့်မယ်ဒီပုံကိုကျွန်တော်ဓာတ်ပုံရိုက်မယ်ပြီးရင်ကျွန်တော်တက်တည်ပြတရားရှိလို့ file တစ်ခုဖန်တီးမယ်ဆိုတော့ဓာတ်ပုံတစ်ချက်ရိုက်မယ် print screen ပြီးတော့ကျွန်တော်ဒီရနေပြီးလာပြီးတော့လိုချင်တဲ့ဓာတ်ပုံကဒီအထိလိုချင်တယ်ပြီးရင်ကျွန်တော် save လိုက်မယ် save ပြီးတော့ဥပမာအတွက် file ဆိုတဲ့ဓာတ်ပုံတည်ဆောက်လိုက်မယ် file ဆိုပြီးတင်လိုက်မယ် save okay အခုကျွန်တော်တည်ဆောက်မှာက main activitymain activity နဲ့ activity ကျွန်တော် activity တခုတည်ဆောက်မယ်ဆိုရင်ဒါဆို plan activity ပေါ့ဗျာเนาะအခု design မျက်နှာကိုရောက်လာပြီသူ့လိုလို default က main activity နဲ့လေးအောက်ကိုကြတော့ activity main လို့ပေးထားတယ်ကျွန်တော်အဲ့ဒါကိုပြောင်းကျင်တယ် main activity လို့မပေးကျင်ဘူးမိတ်ဆွေပို့ပြီးနားလည်အောင်လို့ပထမ activity ဖြစ်တဲ့အတွက် activity 1လို့ကျွန်တော်နာမည်ပြောင်းလိုက်မယ်အဲ့လိုပဲဒီမှာကြတော့လည်းကျွန်တော် activity 1ဆိုတဲ့လေးအောက်နာမည်မပေးဘဲနဲ့သူ့ကိုကျွန်တော်က ambient main လို့ပေးလိုက်မယ်ပြန်ကျွန်တော်ဒီမှာ file နဲ့ file တိစောက်ပေးလိုက်မယ်တခုက java class file ဖြစ်တဲ့ activity 1ဆိုတဲ့ class နဲ့ class file java file နဲ့ main ဆိုတဲ့ exam file နှစ်ခုကိုတိစောက်ပေးလိုက်မယ်ဒါဆိုရင်ကျွန်တော် finish ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်သူကကျွန်တော်တို့ project ကိုတိစောက်ပေးနေတယ်ခဏဆောင်းလိုက်ပြီးရင်ဒီဘက်မှာဘယ်ဘက်မှာပေါ်လာပြီ lesson 2ဆိုတဲ့ project ပေါ်လာပြီဒီကောင်မပြောက်သေးဘူးခဏဆောင်းမှာသူအလုံးလုံးနေစေပဲမလို့ okay အခုတဘောပေါက်ထားရမှာအခုကျွန်တော်တို့ကအဆုံးကကျွန်တော်ဓာတ်ပုံရိုက်ပြီးယူလာတဲ့ပုံကိုကျွန်တော်တစ်ချက်ပြန်ပြမယ်သူ next နှိပ်လိုက် next နှိပ်လိုက် next နှိပ်လိုက်အော်မရတော့ဓာတ်ပုံရိုက်ပြီးယူလာတဲ့ပုံကိုတစ်ချက်ပြန်ပြမယ်ဘာကြောင့်ပြရလဲဆိုတော့ကျွန်တော်ကမစ်ဆွေကိုတဘောပေါက်စေချင်လို့ဒီပုံကျွန်တော်တို့တစ်ချက်ကြည့်လိုက်ရင်တော့ main dot activity နဲ့ဒီ main ကိုကျွန်တော်ပြောင်းလိုက်တယ် activity 2လို့တော့ activity 1လို့ပြီးတော့ဒီမှာကျတော့ main လို့ပြောင်းလိုက်တယ်အဲ့ဒီ file နဲ့ file ကိုကျွန်တော်တီဆောက်လိုက်တဲ့အတွက်ကြောင့်ဒီမှာပေါ်လာတာဗာလဲတစ်ချက်လောက်ကြည့်လိုက်ဒီမှာကျွန်တော်တို့ဗာပေါ်လာလဲ soft file မှာကျွန်တော်နောက်ဆုံးတိစောက်ခဲ့တဲ့ activity.activity1.java ဆိုပြီး java file တစ်ခုတိစောက်ပေးတယ်အဲ့လိုပဲ main.xml ဆိုပြီးတော့ဒီအောက်မှာ main.xml file တစ်ခုတိစောက်ပေးတယ် okay ဒါတော့တဘောပေါက်မယ်လို့မျှော်လင့်တယ်ကျွန်တော်တို့ဗါလုတ်လိုက်တာလေ project တစ်ခုစတင်တိစောက်တော့မှာပဲ soft file နဲ့တို့က activity1 ဆိုတဲ့ activity1.java ဆိုတဲ့ java file တစ်ခုတိစောက်ခဲ့တဲ့အလိုလျောက် main.xml ဆိုပြီးတော့ xml file တစ်ခုတိစောက်ခဲ့တယ်အခုကျွန်တော်က main.xml မှာအလုပ်သွားလုပ်မယ်ဒါက graphic user interface ဒီမှာကျွန်တော်က main.xml ဆိုပြီးကုတ်တည်ရေးတယ်ဒါမျိုးကျွန်တော်တို့အေးဆေးလေ့လာသွားမယ်ဒီတင်ကန်းစာမှာကျွန်တော် activity အကြောင်းတည်စေခြင်းလို့ xml ကုတ်အကြောင်းတွေလေ့လာမယ် id တွေဆိုတာဘာလဲလေ့လာမယ်သူ့မှာရှိရကျွန်တော် property တွေကိုဘယ်လိုအသုံးချမလဲနောက်မှလေ့လာသွားမယ်နောက်တစ်ခါ graphic user interface မှာကြည့်ရင်ကျွန်တော်အလိုလျောက်ဒီပုံစံပေါ်နေမယ်ဒါက main.xml တို့ကျွန်တော်တို့ကအပေါ်မှာလာပြီးတော့ဒီ android version မှာတစ်ချက် down arrow key ကိုနှိပ်ပြီးတော့ 2.2 လို့ပြန်ပြောင်းလာမယ်ပြီးရင်ကျွန်တော်တို့ကမှန်ဘလူးချီဦးတုံးပြီးတော့အကျယ်ချဲ့လိုက်မယ်ဒီ hello world ကိုကျွန်တော်တို့ကစာသားကိုစာသားပြောင်းတော့မပြောင်းတော့ဘူးကျွန်တော်စာသားပြောင်းရင်လွယ်လွယ်လေးပဲဒါပေမဲ့မိတ်ဆွေတို့ရှုပ်သွားမှာလို့ဒီစာသားကို delete ဆိုပြီးကျွန်တော်တို့ delete key နှိပ်ပြီးဖြတ်လိုက်မယ်ပြီးရင်ကျွန်တော် button လေးတစ်ခုပဲယူပြီးချလာလိုက်မယ်အဲ့ဒီ button လေးကိုကျွန်တော်တို့ရလာရင် right click ထောင်းမယ်ပြီးရင်လေးအောက်ဝက်မှာ match parent ဆိုပြီးတစ်ချက်လုပ်မယ်ပြီးရင်အပေါ်ကိုနည်းနည်းတင်ပေးလိုက်မယ်လို့ဆိုဒီလေးအောက်ကိုကျွန်တော်တို့တိကျမလုပ်သေးဘူးဒီလောက်ဆိုရင်ကျွန်တော်တို့ဂျင်းနေပြီကျွန်တော်တို့ဒီတင်ကန်းစာမှာအဓိကသင်ချင်တာက activity အကြောင်းနဲ့inter activity တွေကိုတစ်ခုနဲ့တစ်ခုပြောင်းလဲအောင် intense ကခေါ်ဆောင်ဖို့ကျွန်တော်သင်ပေးချင်တာအဲ့တော့ကျွန်တော်ဒီ button လေးကိုရလာရင် right click တစ်ချက်ထောင်းမယ်အရင်ဆုံးကျွန်တော်တို့က edit id ဆိုပြီးတော့ id ကို edit လုပ်မယ်ပြီးတော့ပုံမှန်အဖြစ် button 1ဆိုတဲ့ id ပေးထားတယ်ကျွန်တော်နာမည်ပြောင်းလိုက်မယ်မပြောင်းရင်လည်းပြည့်နာမရှိဘူးဒါပေမဲ့ကျွန်တော်နာမည်ပြောင်းလိုက်မယ်ဘာမှမပြောင်းဘူး view အကြီးပြောင်းလိုက်တာ view အသေးစား okay တစ်ချက်နှိပ်တယ်ပြီးရင်ကျွန်တော်က id ပြောင်းပြီးသွားပြီနောက်တစ်ခေါက် right click ထောင်းမယ်ဒီတစ်ခေါက်ကျတော့ id ကိုမပြောင်းစရာမလိုတော့ဘူးအပေါ်က edit text ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြန် new string ကိုတစ်ချက်နှိပ်ပြီးတော့ string ပြောင်းလိုက်မယ်သူ့ကိုကျွန်တော်တို့က actimvid1 activity 1လို့ပဲကျွန်တော်တို့ပေးထားမယ် new string r ကိုလည်းကျွန်တော်တို့က actimvid1 activity 1လို့ပေးထားမယ်ဒီ new string ကဘာမှပုံမှန်လဲဆိုတော့ okay နှိပ်လိုက်ပြီးဟာမှလည်း okay နှိပ်လိုက်ရင် button လေးပုံမှန် activity 1လို့တော့ပုံမယ်တခြားတတိထားမှာဒီ button လေးရဲ့ id ကိုကျွန်တော်တို့က button 1လို့ပေးခဲ့ရဆိုတဲ့အချက်ကိုပဲဒီအချက်ကဘာလို့အရေးကြီးလဲဆိုတော့နောက်ကျရင်ကျွန်တော်တို့ကအဲ့ဒီ button 1လေးကိုလှမ်းခေါ်မှာအဲ့ဒီ java class ကနေပြီးတော့java class ကနေလမ်းခေါ်ပြီးချိန်းတော့မှာချိန်းတဲ့အခါကျရင်အဲ့ဒီမှာကျွန်တော်က button လေးကိုခေါ်တဲ့အခါကျရင် button id အတိုင်းလမ်းခေါ်အောင်မှာအဲ့တော့ဒီ button id ကကျွန်တော်ပေးခဲ့တာက button 1ဆိုတာကိုတဘောပေါက်ပါအခုကျွန်တော်တို့မလုပ်မလဲဆိုတော့ define ခဏပြန်ပိတ်ထားမယ်အခုကျွန်တော်တို့ကနောက်ထပ် file တစ်ခုကိုတည်ဆောက်မယ်နောက်ထပ် java activity တစ်ခု java class တစ်ခုကိုထပ်တည်ဆောက်မယ်အဲ့လိုပဲ xml 4ရောက်တစ်ခုကိုထပ်တည်ဆောက်မယ်အဲ့တော့ကျွန်တော်တို့ဒီမှာ right click ထောက်လိုက်မယ် right click ထောက်ပြီး new လို့သွားလိုက်မယ်ပါမယ်ကျွန်တော်ဒီတည်းကဟာဘာမှမရွေးပဲနဲ့အောက်ဆုံးက others ကိုရွေးမယ် s မပါဘူးကျွန်တော် s တန်းထွက်သွားတယ် others ကိုရွေးပြီးတော့ကျွန်တော်ဒီအောက်မှာ android မှာတစ်ချက်လာပြီးတော့extend လို့ extra လို့လိုက်လို့ပြီးတော့ကျွန်တော် android activity ဆိုတဲ့ကောင်တစ်ချက်နှိပ်ပြီးတော့ next လို့နှိပ်လိုက်ဒါဆိုရင် blank activity ယူမယ်လဲဟုတ်တယ်ယူမယ်လို့ကျွန်တော်ပြောမယ်နောက်တစ်ခုလုပ်မယ်ဒီမှာကျွန်တော် activity ရဲ့ name မှာကျွန်တော်နာမည်ပြောင်းမယ် activity ပထမတစ်ခုက1လို့ထားရတော့ကြောင့်ဒီတစ်ခုက activity 2လို့ပြောင်းလိုက်မယ်ပြီးရင်ကျွန်တော်ဒီအောက်မှာလာပြီးတော့လေးအောက်ရဲ့နာမည်ကိုကျွန်တော်က NEXT နေလို့ပြောင်းလိုက်မယ်။ပြီးရ
ပြီးကျွန်တော်တို့ finish တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ file တစ်ခုတည်ဆောက်ပေးလိမ့်မယ် raw file က java file activity2.java ဒုတိယ file က next.xml အဲ့တော့ကျွန်တော်ပထမတစ်ခုအတွက်ကကျွန်တော်တို့တည်ဆောက်ခဲ့တဲ့ဟို button လေးနဲ့ကောင်က main.xml ဖြစ်တဲ့ activity1.java ဖြစ်တယ်ဒုတိယတည်ဆောက်ခဲ့တာက activity2.java next.xml ဒါအောင်မပြောပါနဲ့အခုကျွန်တော် next.xml ကိုဖွင့်လိုက်မယ်ဖွင့်ပြီးတော့သူ့ကိုကျွန်တော်ကဒီမှာတစ်ချက်တည်ဆောက်အောင်လို့ java version ကိုတစ်ချက် android version ကိုတစ်ချက်ကြည့်မယ် 2.2 မှန်တယ်ပြီးရင်ကျွန်တော်ကဒီမှာပုံကြီးချဲ့လိုက်မယ်ချဲ့ပြီးတော့ဒီ hello world လေးကိုကျွန်တော်တစ်ချက်နှိပ်မယ်အဆုံးအတိုင်းပဲ right click ထောက်ပြီး delete နှိပ်ရင်လည်းရတယ်ဒါမှမဟုတ် computer keyboard က delete ကိုနှိပ်လည်းရတယ်ပြီးရင်ကျွန်တော် button audio တစ်ချက်ခေါ်ပြီးတော့ဆွဲချမယ်ပြီးရင်သူ့အကျက် right click ထောက်မယ်လေးအောက်ဝက်မှာ match background လို့ခဏတော့ထားမယ်ထားပြီးသူ့အပေါ်တစ်ချက်တင်မယ်အာရပြီဘာမှလုပ်ရမလို့တော့ဘူးပြီးရင်ကျွန်တော်ဒီမှာ right click ထောက်မယ် ID ကိုအရင်စပြောင်းမယ် edit ID ID ကိုစပြောင်းမှု ID ကိုသူ့က button2လို့ပေးမယ် BU အကြီးနဲ့ရေးမယ်အဲဒီတော့ကြောင့်ဒီမှာလာပြီးတော့ BU အကြီးနဲ့လာရေးထားလိုက်မယ်ပြီးရင် OK တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ဒီ button လေးရဲ့ဒုတိယတိဆောက်လိုက်တဲ့ next.html ဆိုတော့လေးအောင်မှာရှိတဲ့ activity လေး activity မှာရှိတဲ့ button လေးရဲ့ ID ကိုကျွန်တော်က button 2လို့ပေးခဲ့ပြီလို့သဘောပေါက်ပါအဆုံးက button 1တော့ main မှာရှိရဲ့ကောပြီးရင် right click ထပ်ထောင်မယ်အဲ့ button ပေါ်မှာ edit text ဆိုပြီးကျွန်တော် text ကို edit လုပ်မယ် new string ကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ဒီမှာလာပြီးတော့သူ့ကိုကျွန်တော်ကခေါ်ရလွယ်အောင်ပဲ acti vndy activity 2လို့ပဲပေးလိုက်မယ်အောက်မှာလည်းကျွန်တော် new string မှာလည်း acti vndy activity 2လို့ပဲပေးထားမယ်ပြီးရင် okay တစ်ချက်နှိပ်မယ်ဒီမှာ okay နှိပ်လိုက်ရင် activity 2လို့ပြောင်းသွားမယ်အဲ့တော့ message တို့တော့ပေါ်အောင်မှာ harry button လေးရဲ့နာမည်က activity 2ဖြစ်သွားပြီသူ့ရဲ့ id ကကြတော့ button 2ဒီမှာမဲ့ကျွန်တော်တို့က main.xml ရှိတယ် activity 1သူ့ရဲ့ id က button 1ဒီမှာကျွန်တော်တို့မရုံဒီဘက်မှာလာကြည့်ကြည့်သူ့ကိုကျွန်တော်ကတခြားကြည့်မယ်ဆိုရင်အပေါ်ကျွန်တော်တိုးနေတာပြက်နာတောင်းမယ်လည်းထိတယ်အချက်ခွဲတာထားလိုက်တော့အပေါ်မတိုးတော့ဘူးဒီမှာ id ကိုတစ်ချက်လာကြည့်လိုက်ဒီ button လေးကိုတစ်ချက်နှိပ်ပြီးတော့ဒီမှာ id ကိုတစ်ချက်လာကြည့်သူ့ရဲ့ id ကဘာဖြစ်နေလဲအဲ့မှာ button 1လို့ပြရအောင်မဲဆိုပြီးပြရမယ်ဒီ next.xml ကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်ပြီးတော့သူ့ရဲ့ id button id ကိုကျွန်တော်တစ်ချက်ကျင်သူ့ရဲ့ id က button 2လို့ဖြစ်နေမယ်ဒါကျွန်တော်တို့အရေးကြီးတဲ့အချက်ပဲမစထရင်းရကြတော့သူ့မှာရှိရစာတာ activity 2ပါဒီအောက်မှာလာကြည့်လို့ရတယ်ဒါကိုကျွန်တော်ဘယ်လိုချက်ရမလဲကွယ်ဟောဒီမှာ okay ဒီမှာရှိတဲ့နာမည်ကိုကျွန်တော်တစ်ချက်လာကြည့်ရင် activity 2ဆိုတဲ့နာမည်ကိုတွေ့ရလိမ့်မယ် button ပေါ်မှာရှိတဲ့နာမည်ဒီမှာ main.xml ကိုကျွန်တော်တစ်ချက်ပြန်သွားဒီမှာနာမည်ဒီကိုတစ်ချက်နေပြီးရင်သူ့ရဲ့နာမည်ကိုကျွန်တော်တစ်ချက်ကြည့်ရင်ဒီမှာလာကြည့်လိုက်သူ့ရဲ့နာမည်က activity 1ဆိုတဲ့နာမည် okay ရပြီ xml file နှစ်ခုနဲ့ပတ်တိုင်ရင်ကျွန်တော်ဒါပဲလုပ်ခဲ့မယ်ထားခဲ့တော့မယ်သူတို့အဲ့တော့ကျွန်တော်အရင်ပါတော့လုပ်မလဲဆိုတော့ activity1.java ကိုတစ်ချက်သွားဖွင့်မယ်အဲ့လိုပဲ activity2.java ကိုလည်းဖွင့်မယ်အဲ့တော့ဒီမှာ activity1 ဒီမှာ activity2 activity1 နဲ့ကျွန်တော်ဘာလုပ်မလဲဒီမှာကျွန်တော်နှစ်ခုရှင်းပြရမယ်ဒီမှာဆိုရင်လည်းကျွန်တော်ရှင်းပြเสียရှိတယ်အဲ့တော့ဒီ activity2 ကိုကျွန်တော်လုံးဝဖြတ်ထားလိုက်မယ်လုံးဝဖြတ်ထားလိုက်မယ်ဆိုတော့အားလုံးကိုကျွန်တော်ကဒီအောက်ကဟာတွေအားလုံးကိုဖြတ်လိုက်မယ် package name တစ်ခုပဲထားခဲ့လိုက်မယ်ဒါကိုကျွန်တော်ရှင်းပြမယ်တစ်ခုစီနော်အားလုံးကိုဖြတ်ရင်okay အားလုံးကိုဖြတ်လိုက်မယ်ဒါကိုကျွန်တော်တရားရှင်းပြမယ်ပြီးတော့ဒါမဲ့ဒီမှာကျတော့ကျွန်တော်မရှင်းပြဘူးဘာကြောင့်လဲအတူတူပဲမို့လို့ဒီမှာ control set ကျွန်တော်ပြန်နှိပ်ပြမယ်သူကတူနေတယ်လေနော် extend လုပ်တယ် activity ကို extend လုပ်တယ် on create method နဲ့ override လုပ်မယ် bundle save instance state ကိုကျွန်တော်ခေါ်တယ်အဲ့ဒါမဲ့ဒီမှာလည်းအဲ့ဒီမှာ set တဲ့လုပ်ထားတာ activity ကို extend လုပ်တယ် override လုပ်တယ် on create method ကိုတုံးပြီးတော့bundle save instance state ဆိုပြီးတော့ကျွန်တော်ကလုံးလုံးတဲ့ activity ရဲ့ရှိတဲ့နေအာမွင်းရှင်ဆိုတဲ့အခြေအနေကိုတိန်းနေပြီးတော့ on create လုပ်တယ်အတူတူပဲဖြစ်နေတဲ့အတွက်ကြောင့်ဒီမှာပဲကျွန်တော်ရှင်းပြခဲ့လိုက်မယ်ဟဲ့ဒီမှာလာပြီးမရှင်းပြတော့ဘူးအရင်ဆုံးကျွန်တော်ကဒါတွေအားလုံးကိုတစ်ချက်ဖြတ်လိုက်မယ်ပြီးရင် activity 2က activity 2ကဒါတွေအားလုံးကိုတစ်ချက်ဖြတ်မယ် import လုပ်ထားတာတွေအားလုံးကိုလည်းတစ်ချက်ဖြတ်မယ်သူ့ကိုကျွန်တော်ကအရင်ဆုံးစရေးမှာကျွန်တော် class တစ်ခုတည်ဆောက်ရမယ် activity 2အတွက်ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့java file name ပဲ public publicCLSS class public class ဆိုပြီးတော့ acti vndy activity 2လို့ကျွန်တော်တည်ဆောက်ရမယ်။ဘာကြောင့်လဲဆိုတော့သူက activity 2ရဲ့2ရဲ့ဥဆိုတဲ့ java file ရဲ့ class ဖြစ်နေလို့။ဒါပေမဲ့ဒီတိုင်းတည်ဆောက်ပြီးတော့ကျွန်တော်ဒီတိုင်းရေးရင်ရပြီဗျာ။ဒါပေမဲ့ကျွန်တော်ဒီတိုင်းမရေးသေးဘူး။သူဒီတိုင်းမထားဘဲနဲ့ကျွန်တော် extend လုပ်မယ်။ extdx extend လုပ်မယ်။ဘာလို့ extend လုပ်မလဲဆိုတော့ acti vndy activity 2ရဲ့ class ကို extend လုပ်မယ်။ဟုတ်ပြီ။အခု okay ွားပြီ။ဒါပေမဲ့တခုမိတ်ဆွေတို့ကျွန်တော်ပြောချင်တာ extend လုပ်တာဘာလဲနားမလည်ဘူး။ဆိုရင်မိတ်ဆွေတို့ကျေးဇူးပြုပြီးကျွန်တော်ရဲ့ java basic သင်ခန်းစာတွေရှိတယ် java basic သင်ခန်းစာတွေမှာဒီမှာဟာလို့ more အခုက internet ကနေနေနေမိုးရွာလို့java programming basic သင်ခန်းစာကိုသွားကြည့်ပြီးတော့ဟို stack တွေကျွန်တော်ပြောလာမယ် port တွေအကြောင်းနားမလဲရင်ကျေးဇူးပြုပြီးတော့ java intermediate သင်ခန်းစာကိုသွားပြီးကြည့်လိုက်ပါဘာဖြစ်တယ်လဲမသိဘူးအားသိမရှိဘူးเนาะတေချာတအားကြီးမပြောနိုင် okay ဒါတော့activity 2ဆိုတဲ့ class ကိုကျွန်တော်ဖန်တီးလိုက်တယ်သူ့အတွက်ကျွန်တော်က activity ကို extract လုပ်ထားတယ်
ဒီမှာအမအနီရောင်ဖျားပြနေအနီရောင် underline ပြနေဘာကြောင့်လဲကျွန်တော်တို့က import လုပ်เสียလို့တော့ or activity 2ကိုကျွန်တော်တို့ဒီမှာလာပြီးတော့အသုံးပြုရမယ်ဆိုရင်သူ့ကိုအရင်ဆုံးအသုံးမပြုခင်သူ့ class ကိုကျွန်တော်အပေါ်မှာ import လုပ်ပေးရမယ်ဒီလိုလုပ်ဖို့တော့ကျွန်တော်အလွယ်ဆုံးလုပ်တဲ့နေရာတော့ဒီမှာတစ်ချက်ထောက်လိုက်ရင်လည်းရတယ်ဗျာ import activity ဆိုတဲ့ဟာကောင်းလည်းရှိတယ်เนาะတစ်ချက်နှိပ်လိုက်ရင်ရတယ်ဒါပေမဲ့ဒီလိုမနှိပ်ဖက်နဲ့ကျွန်တော်က computer keyboard က control ရယ် shift ရယ် o ရယ်ကိုနှိပ်လိုက်ရင်လည်းအလိုလျောက် activity class ကိုကျွန်တော်တို့ import လုပ်ပေးပါတယ်okay နောက်တစ်ချက်မှာကျွန်တော်ဘာစလုပ်မလဲဆိုတော့ activity class ကို import လုပ်လိုက်ပြီဆိုရင်ကျွန်တော်ရတယ်ဒါပေမဲ့ extend လုပ်လိုက်တယ်ဆိုတော့ဘာဖြစ်တာလဲဆိုတော့ activity class ထဲမှာရှိတဲ့တန်ဖိုးတွေ method တွေ class တွေကိုကျွန်တော်ခေါ်သုံးတော့မယ်လို့ပြောနေတာ function တွေ class တွေကိုခေါ်သုံးတော့မယ်ဒါပေမဲ့ခေါ်သုံးမယ်ဆိုဒီတိုင်းတော့မရဘူးကျွန်တော်သူ့အဓိကခေါ်သုံးလို့ရတာသူ့ extend လုပ်ပြီဆိုမဖြစ်မနေလုပ်ရမယ် number 1အချက်က override လုပ်ပေးရမယ်အဲ့တော့ကျွန်တော် add ov က sorry og နဲ့ o override override လုပ်တယ်ဒါကတော့ comment တစ်ခုလို့ပါမယ်เนาะ override လုပ်တယ်ဘာနဲ့ override လုပ်လို့ရလဲဒီ activity နဲ့ပတ်သက်ကို extend လုပ်ပြီးဆိုရင်မဖြစ်မနေ override လုပ်ရမယ် method က on create method publish public view id one on create create on create method မှာကျွန်တော်ဘာပါမလဲအမြဲတမ်း bun dl bundle sa savedc instance instant sdd state say instance state ကပါလိုက်မယ်ခါလေးကျွန်တော်ဆက်ရှင်းပြမယ်ပြီးရင်ခါလီဘက်ကနေဖွင့်ပြီးတော့ဒီမှာ method ကိုကျွန်တော်တစ်ချက်ပြခါမယ်အရင်ဆုံးကျွန်တော်ကဒီ bundle မှာပြည့်နေတက်နေတဲ့အတွက်ကြောင့်ဆုံးဝအတိုင်းပဲ import bundle ကိုတစ်ချက်နှိမ့်လဲရတယ်ကျွန်တော်တို့ကဘာလုပ်လို့ရလဲ control shift o ကိုနှိမ့်ရင်လဲသူ့အလိုလို bundle class ကို import လုပ်ပေးလိမ့်မယ်ဒီလိုပဲ activity ကို import လုပ်ပေးလို့ပဲအခုကကျွန်တော်ကအဆုံးတော့တစ်ခေါက်က control shift o နှိမ့်ပြခဲ့ပြီဖြစ်တဲ့အတွက်ဒီတစ်ခေါက်ကပူပြီးတော့ပေါ့အောင်ဒီမှာလာနှိမ့်ပြလိုက်မယ်ဒါဆိုရင် android os bundle ကိုကျွန်တော် import လုပ်ပေးထားတယ်ဒါကြောင့်မလို့ဆုံးဝ underline ပြနေတဲ့အောက်ကအနီအောင်တန်းလေးပြောက်သွားလိုက်မယ် underline ဆိုတာကျွန်တော်ယူရီးယားလို့ပြောတာပါ underline နဲ့မှားပြီးတော့ကျွန်တော်အတန်တွက်ထပ်တာမှားရတယ်မှာဆိုလို့ okay good public void on create ဆိုတဲ့ method ကိုအသုံးပြုပြီးတော့ activity class ကိုကျွန်တော်တို့က override လုပ်မယ်လို့ကျွန်တော်ပြောလိုက်တယ်ဒါကမလုပ်လို့မရဘူး activity class ကို install လုပ်ရင်အမြဲတမ်း override လုပ်ပေးရမယ်မလုပ်ပေးရင်ကျွန်တော်တို့ program ကမှားနေလိမ့်မယ်အဲ့ override လုပ်နိုင်တဲ့ method က on create ဆိုတဲ့ method တစ်ခုပဲရှိရဲဒီမှာကျွန်တော်တစ်ခုအသေးချာရှင်းပြရမှာက bundle save instance state ကိုကျွန်တော်ရှင်းပြရမယ်ဟုတ်ပြီဒီအရကျွန်တော်ရှင်းပြဖို့တော့ကျွန်တော်လည်းအများကြီးတော့မစဉ်းစားထားအောင်ဒါပေမဲ့ထားလိုက်တော့ကျွန်တော်ရှင်းပြရမယ်ဆိုတော့ရှင်းကိုကျွန်တော်ဆက်သွားမယ်ဆိုကြပါစို့ကျွန်တော်တို့ကအဲ့ဒီ activity 1ကဆိုကြပါစို့ calculator လေးတစ်ခုဖြစ်တယ်ကျွန်တော်တို့ calculator ကိုအပေါင်းနှုတ်လုပ်နေတဲ့အချိန်မှာဖုံးရလာတယ်ဗျာဟုတ်ပြီနော်ဖုံးလာရင်ဖုံးလာတဲ့စာမျက်နှာကပေါ်လာမယ်အခုကျွန်တော်တို့အပေါင်းနှုတ်လုပ်နေတဲ့ calculator စာမျက်နှာကိုအုပ်သွားလိုက်မယ်သူမမြင်ရတော့ဘူးဖုံးလာတဲ့စာမျက်နှာကိုမြင်ရမယ်အဲ့တော့ဖုံးလာတဲ့စာမျက်နှာမှာကျွန်တော်တို့ကဖုံးဆက်တယ်ဆက်ပြီးတော့ကျွန်တော်တို့ကဖုံးကိုရက်လိုက်ပြီးတော့ပြန်ဖြတ်လိုက်တာနဲ့အဲ့ဒီစာမျက်နှာကိုပြန်ရောက်လာပြီ calculator လေးကအလုပ်ပြန်လုပ်နေမယ်ဒီတော့ကျွန်တော်တို့ဘာပြောလဲဆိုတော့နောက်ထပ်စာမျက်နှာတစ်ခုကိုရောက်သွားရဲဆိုတာ activity တစ်ခုကိုဖုံးလာတဲ့စာမျက်နှာကိုရောက်သွားရဲဆိုတာအဲ့ဒီ activity တစ်ခုကိုပြောင်းသွားပြီမယ်မူရင်းအဟောင်း activity ကိုကျွန်တော်တို့ကမဖြတ်လိုက်ဘဲနဲ့အလိုလျောက်တင်ထားပေးတယ်ဘာကတင်ထားပေးတာလဲဒီ bundle bundle ရဲ့ instance state ကတင်ထားပေးတာအဲကြောင့်မလို့ကျွန်တော်တို့ bundle ကို import လုပ်တယ်ဆိုတာ on create လုပ်တိုင်းမှာ import လုပ်တယ်ဆိုတာက on create လုပ်တိုင်းမှာ bundle ကို import လုပ်bundle ကိုကျွန်တော်တို့ကvariable တစ်ခုနဲ့ passing through လုပ်ပေးတယ်ဆိုတာဘာကြောင့်လဲဆိုရင်အဲ့ဒီမှာ on create ဆိုတဲ့ method ကိုခေါ်တိုင်း import passing through လုပ်ပေးတဲ့ bundle save instance state ကကျွန်တော်တို့ရဲ့ java application မှာလိုအပ်တဲ့တင်ဆက်မှုတွေပေါ့ဗျာ activity 1ကနေ activity 2ကိုသွားမယ်အခြေအနေတစ်ခုပြောင်းလဲသွားမယ်ဟုတ်ပြီဒါပေမဲ့ activity တစ်ခုပြောင်းလဲသွားတယ် activity 2ကိုရောက်တဲ့အတွက်ကြောင့်ပြောင်းလဲသွားတဲ့အချိန်မှာ base ကိုနောက်ကိုပြန်လာရင်အရင်အခြေအနေကိုမပြတ်အောင်ကျွန်တော်တင်ထားပေးတာတွေရှိတယ်အရင်အခြေအနေမှာကျွန်တော်လုပ်ခဲ့တဲ့စာ၅ချောင်းရေးခဲ့ရဆိုရင်အဲ့၅ချောင်းမပြတ်အောင်တင်ထားပေးတယ်အဲ့လိုတင်ထားပေးတာကိုကျွန်တော်ကဘာနဲ့တင်လဲဆိုတော့ဒီ save instance state နဲ့တင်တယ်သူက bundle bundle class ထဲရပါတော့ဖေးโอเคအခုတဘောပေါက်ပြီဆိုရင်ကျွန်တော်ကဘာဆက်လုပ်မလဲဆိုတော့တရားတဘောပေါက်ရမယ်တော့မပေါက်လို့မဖြစ်ဘူးဒါပေမဲ့ဒါကိုကျွန်တော်အသေးအတန်တုံးရမှာမဟုတ်ဒီတိုင်းပဲကြီးရမယ်ဟိုဥသာတိုင်းမှာပါလဲ class ဒီဆောက်တိုင်း on create method တုံးတိုင်း bundle save instance state ကိုရေးရမယ်သူကပါလဲမူရင်းအခြေအနေတစ်ခုကနေပြီးတော့ activity အခြားတစ်ခုကိုပြောင်းသွားခဲ့ရင်အခြေအနေတစ်ခုခုကြောင့်ပြောင်းသွားမယ်ဆိုကြပါစို့ရုပ်တရက် android မှာ calculator တုံးနေတုံးဖုံးလာမယ်အဲ့ဒါဖုံးစာမျက်နှာကပေါ်လာမယ်ဒါဆိုရင်ကျွန်တော် calculator တုံးနေတဲ့စာမျက်နှာကပြောက်သွားလိမ့်မယ်ပြောက်သွားတာမဟုတ်ဘူးတကယ်တော့မိတ်ဆွေတို့ကိုကျွန်တော်ရှင်းဒီမှာအဆုံးကပြောခဲ့တယ်တွက်လိလာလို့ပြောတယ် intermediate သင်ခန်းစာမှာပြထားတယ် stack ဆိုပြီးတော့ဒုတိယအဆင့်ကိုရောက်သွားတယ်ပထမအဆင့်မှာကျတော့ဖုံးလာတဲ့စာမျက်နှာရောက်လာတယ်အဲ့ပထမအဆင့်ကို screen မှာပေါ်ပြပေးတယ်ဖုံးလာတဲ့စာမျက်နှာပြီးသွားလို့ဖုံးကိုရက်လိုက်တဲ့ခါကျရင်ဒုတိယစာမျက်နှာကျွန်တော်တို့အောက်ကစာမျက်နှာပြန်ပေါ်လာမယ် pop နဲ့ကျွန်တော်ပြန်ထုတ်လိုက်တယ်ထုတ်လိုက်တဲ့ခါကျရင်အောက်ကစာမျက်နှာပြန်ပေါ်လာမယ် calculator တွက်နေတဲ့အတိုင်းလေးပဲပြန်ရမယ် okay နားလည်မယ်လို့မျှော်လင့်တယ်နောက်တစ်ဆင့်သွားမယ်နောက်တစ်ဆင့်မှာကျတော့ကျွန်တော်ဘာလုပ်မလဲဆိုတော့SUPE super class super class ဆိုတာ activity 2 class ကိုပဲကျွန်တော်ခေါ်တယ် super class အတွက်ကျွန်တော်ဘာလုပ်ပေးရမလဲဆိုတော့
on c r e a t on create method သုံးမယ်ပြီးရင်အပေါ်အတိုင်းပဲဗျဒါမဲ့ तू ကတော့တခုခုကွာချက်ရှိရဲ့ s a v e d c i n s t n c instant s t a t e state ဒီ super class ဒီ class မှာအလုပ်လုပ်ထားတဲ့တန်ဖိုးတွေအားလုံးကျွန်တော်ခဏသိမ်းထားမယ်လို့ပြောတာပြီးရင်နောက်တစ်ချောင်းအောင်သွားမယ်နောက်ချောင်းအောင်သွားပြီးတော့ s e d c o n t or t n t content v i e w set content view ကတော့ကျွန်တော်ထည့်ရတယ် set content view ကဘာလဲကျွန်တော်ဒီ activity 2 java အတွက် android ရဲ့ subscriber screen ပေါ်မှာ hello subscriber ပေါ်မှာဘာပေါ်နေမှာလဲဆိုတာကျွန်တော်ပြနေတယ်အဲ့တော့ဘာပေါ်နေမှာလဲ activity 2အတွက်ဆိုရင်တော့ကျွန်တော်ဘာပေါ်ရမလဲ next ပေါ်ရမယ်ဘာဖြစ်လို့လဲကျွန်တော်အဆုံးအကတိဆောက်ခဲ့ activity 2နဲ့အတူတူ next ကိုတိဆောက်ခဲ့တာအဲ့တော့ next ကိုကျွန်တော်ဒီမှာလာပြီးဖော်ပြပေးမယ်ဒီလိုမျိုးရအောင်ကျွန်တော် next က id layout တစ်ခုအနေနဲ့ခေါ်ရမယ် r.layout layout. next next ဒါ next ကိုကျွန်တော်ခေါ်လိုက်ပြီးနောက်မှာဆင်ပြီးကော်လိုက်ခံလိုက်ဒါပဲကျွန်တော်ဒီစာမျက်နှာမှာရေးရမှာကသူ့ရဲ့စာမျက်နှာက activity 2သူ့ကိုခေါ်ခံရရင်သူကဘာလုပ်ပေးမလဲ hey next ဆိုတဲ့စာမျက်နှာကိုပြပေးမယ် next ဆိုတဲ့စာမျက်နှာကဘာကိုပြောရလဲကျွန်တော် next ဆိုလာပြီးလာကြည့်လိုက်ရင် hey activity 2ဆိုတဲ့ကောင်ကိုပေါ်ပြပေးမယ်လို့ပြောရမယ်เนาะ okay good အတော့activity 2မှာရေးတင်တာရေးခဲ့ပြီဒီ r ဘာကိုခေါ်လဲဆိုတော့ကျွန်တော်တို့မှာ r.java file ဆိုတာရှိတယ် r.java file ကဘာလုပ်လဲဆိုတော့ layout တွေဟာဒီ ris rust ဆိုတဲ့ folder ထဲမှာရှိသောတန်ဖိုးတွေအားလုံးရဲ့ id တွေကိုတင်ထားပေးတယ်အဲ့ဒီ id တွေကိုတင်ထားပေးသူကဘယ်အချိန်မှာပြန်ပြီးတော့ထုတ်ပေးလဲဆိုတော့ android management system က id တွေအားလုံးကို apk file နဲ့ရနေပြီးတော့လှမ်းခေါ်တဲ့အချိန်မှာထုတ်ပေးတယ်ဒါတွေက apk file နဲ့ရနေပြီးတော့ကျွန်တော်တို့ r.layout ကောင် ကကျွန်တော်နောက်ပိုင်းကျရင် apk file အဖြစ် export လုပ်မှာမလား export လုပ်လိုက်တဲ့အခါကျရင်export လုပ်မှာပဲ android market မှာသွားတင်နိုင်မယ်လူတွေက download လုပ်ပြီးတော့ကျွန်တော်တို့ရဲ့application ကိုသုံးလို့ရမယ်အဲ့လိုသွားတင်တဲ့ခါကျရင်ကျွန်တော်ကလူတွေကတကယ် download လုပ်ပြီးသုံးလေသုံးတော့သူက id တွေကိုလန့်ခေါ်ဖို့လိုအပ်တယ်ဘယ်ကနေခေါ်ရမှာလဲ apk file ကနေခေါ်တဲ့ခါကျရင်ကျွန်တော်ဘာလို့ခေါ်လဲ r.java file က apk တွေအားလုံးကိုရှိပြီးသားဖြစ်နေမယ်အဲ့ကနေလန့်ခေါ်ပေးလိမ့်မယ်နော် sorry r.java file က id တွေအားလုံးရှိပြီးသားဖြစ်နေမယ်သူကအလိုလျောက် apk file ထဲက id တွေကိုအားလုံးကိုလန့်ယူပြီးသားဖြစ်နေလို့အဲ့တော့ကျွန်တော်ခေါ်တဲ့ခါကျရင်လည်းr.dd r.java file ထဲမှာအားလုံးရှိရတဲ့ကြောင့် r.layout.next ဆိုပြီးတော့ id နဲ့လမ်းခေါ်လိုက်တယ်။ okay အဲ့ဆိုကျွန်တော်တို့ဒီအဆင့်ပြီးသွားပြီဆိုရင်ဒီတစ်ဆင့်ကိုနားလိုက်ပြီလို့ပြောလိုက်တယ်။အဲ့တော့ဒီတစ်ဆင့်ကိုတစ်ချာကြည့်လိုက်ရင်ဒီမှာလည်းလာကြည့်လိုက်အောင်ဒီအဆင့်မဲမဟုတ်ဘူးလား။on create method နဲ့ကျွန်တော်တို့ activity ကို override လုပ်တယ်။abandon save instance ကျွန်တော်တို့လုပ်တယ်ပြီးတော့ super class မှာကျွန်တော်တို့သိမ်းမယ်လို့ပြောတယ်။ဒီ bar save instance state ဆိုတာလောလောဆယ်ရောက်ရှိနေတဲ့အခြေအနေကိုသိမ်းမယ်။ပြီးရင် set content view ကိုကဘာလုပ်လိုက်လဲ။ကျွန်တော်တို့ဒီမှာကျတော့ activity 2အတွက်ကျတော့ကျွန်တော် next ကိုပြခိုင်းတယ်ပြောချင်တာဟဲ့ဒီ seminar activity 2ဆိုတဲ့ button လေးပါတဲ့ seminar activity 1အတွက်ကျတော့ကျွန်တော် main ဆိုတဲ့ seminar ကိုပြခိုင်းတယ်ပြောချင်တာဟဲ့ main. layout ထဲပါ activity 1ဆိုတဲ့ button လေးပါတဲ့ seminar ကိုပြခိုင်းတယ်။ okay there we go ဒီတစ်ခုကကျွန်တော်တို့အတွက်နည်းနည်းကြောင်းနေတယ်ခဏဖြတ်လိုက်မယ်။ဒီတစ်ခုမှာဘာလို့ပြန်လာတက်လားမတက်ပါဘူးကျွန်တော်အပေါ်မှာပြန်ရေးမယ်ပြောင်းပြီးတော့အဲဒီပုံစံတိုင်းရှိမယ်မိတ်ဆွေတို့ဘာမှမခက်ခဲွားနဲ့ဘာမှမညံ့နေနဲ့အခုကျွန်တော် enter တစ်ချက်ခေါက်မယ်ပြီးရင်ကျွန်တော်ကဒီမှာ enter နှစ်ချက်ခေါက်လိုက်မယ်ပြီးရင်ကျွန်တော် buttd1 button ဆိုတဲ့ class ကိုတည်ဆောက် button ဆိုတဲ့ class ရဲ့ data type ကိုကျွန်တော်အသုံးပြုပြီးတော့ next next ဆိုတဲ့ button လေးတစ်ခုတည်ဆောက် next ဆိုတဲ့ column လေးတစ်ခုတည်ဆောက်မယ် next ဆိုတဲ့ variable လေးတစ်ခုတည်ဆောက်မယ်ပေါ့ဟုတ်ပြီနော် sorry variable မဟုတ် instant object လေးတစ်ခုတည်ဆောက်မယ်အဲ့ instant object ကဘာလို့အတွက် instant object လဲဆိုတော့ button အတွက် instant object ဒါဆိုအဲ့ button ကဘယ် button လေးလဲကျွန်တော်ဒီမှာတော့ပြထားပြီလीနော်ဒီ button လေးကိုကျွန်တော်ပြောချင်တာအဲ့ဒီတိုင်းရေးပုံနေနဲ့မသိဘူးသူ့ကိုကျွန်တော်အတိအကျခေါ်ရရမယ်ဘာနဲ့အတိအကျခေါ်မလဲကျွန်တော်အဆုံးအမှတ်ခိုင်းထားတဲ့ activity 1ကိုတည်ဆောက်အောင်မှာ button လေးရဲ့ id ကိုကျွန်တော်တို့ edit လုပ်ခဲ့တယ်အဲ့ဒီ activity 1ရဲ့ button id ကိုကျွန်တော်က button 1လို့ပေးခဲ့တယ်အဲ့တော့အဲ့ဒီ button 1မှာတည်အောင်ကျွန်တော်ကိုရှာပေးရမယ်သူ့ကိုဘယ်ရရှာမလဲကျွန်တော် find file ရှာမယ် v i e w by id နဲ့ရှာတော့မှာပေါ့ဘာလို့လဲကျွန်တော်ဒီမှာ id တက်မှတ်ခဲ့ပြီလीဒီ button လေးကိုသူ့ရဲ့ id လေးကဘာဖြစ်မလဲ button 1ဆိုတော့ id လေးအဲ့တော့ကျွန်တော်ဒီမှာလာပြီးတော့ find view by id id ရဲ့နောက်မှာမှာကျွန်တော်တို့က r.id.button1 button 1ဆိုပြီးကျွန်တော်ရှာလိုက်မယ် okay ဒီမှာကျွန်တော်ပြန်လာတက်လာပြီ button 1ဆိုတဲ့ id ကိုမသိဘူးလေဘာကြောင့်မသိရအောင်လဲဆိုတော့ကျွန်တော်ကအဆုံးက next dot button ဒီ main dot button ကိုတိဆောက်တော့ okay ဘာကြောင့်မသိရလဲဆိုတော့ r.java file ထဲမှာ button 1မပါသေးလို့ပြန်เนาะအဲ့ဒါကိုကျွန်တော်ပြမယ်အတက်တွေပြမယ်ဒီမှာတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့က button 1အတွက် id ကိုကျွန်တော်တို့တိဆောက်လိုက်မယ်เนาะဟုတ်ပြီเนาะ create constant button 1ကျွန်တော်တို့ဒီ id ဒုတိယစာကြောင်းကိုယူပြီးတစ်ချက်နှိပ်လိုက်မယ်ဒါဆိုရင် r.java file ကျွန်တော်အဆုံးအပြောနေ id တွေအားလုံးရှိရဆိုရင် r.java file ထဲမှာအလိုလျောက် public static integer data နဲ့ button 1ဆိုတဲ့ကောင်ကိုဖန်တီးပြလိုက်ပြီ
အဲ့ဒါဆိုကျွန်တော်တို့တစ်ချက်နှိပ်လိုက်တဲ့အတွက်ကြောင့်ဒီမှာ live တစ်ချက်ပြန်နေဒီ button 1 ကအစောကအန်ဒါလိုင်းပြရတဲ့ပြဿနာ underline မရှိတော့ဘူးဒီမှာပြဿနာနှစ်ခုထပ်တက်လာတယ်ရှေ့က button ဆိုပဲပြဿနာဘာဖြစ်လို့လဲ button ကိုကျွန်တော် import မလုပ်ရတယ်လို့ဒီမှာကျွန်တော် import လုပ်လိုက်တဲ့ဒီမှာ import လုပ်တယ်လို့ပဲဒီဘက်မှာလည်းကျွန်တော် import လုပ်ရမယ်ဒီတစ်ခါတော့ကျွန်တော် control shift o နှိပ်ပြီးတော့ import လုပ်လိုက်မယ် button မှာပါနေတဲ့ underline တွေအားလုံးပျောက်ကုန်လိမ့်မယ်ဒီမှာ next မှာအဝါရောင် line လေးပြရမယ်မိတ်ဆွေတို့မြင်လားမသိဘူးဒီမှာအဝါရောင် line လေးဘာကြောင့်လဲသူ့ကိုကျွန်တော်တို့တိဆောက်ထားပြီးတော့အသုံးမပြုလေလို့အဲ့ဒါကျွန်တော်တို့သွားပြီးအသုံးပြုမယ်တဘောပေါက်တယ်တော့ဒီ r.java file ကကျွန်တော်တို့ button ဆိုရဲ id ကိုလမ်းယူတာမရှိတဲ့အတွက်ကြောင့်ဒီ r.java file ထဲမှာ button 1ကိုလာတိဆောက်ပေးလိုက်တယ် public static integer button 1ဆိုပြီးတော့ okay good နောက်တစ်ဆင့်ကိုတွားမယ်နောက်တစ်ဆင့်မှာကျွန်တော်တို့ဒီ next ကိုတကယ်အသုံးပြုရမယ်ကျွန်တော်တို့ဒီ next ဆိုရဲ install object ကိုတိဆောက်လိုက်ပြီးတော့အဲ့ button နဲ့ပတ်သက်ပြီးလိုအပ်တာကိုကျွန်တော်အသုံးပြုလို့ရပြီပြောချင်တာဟဲ့ next ကဘယ်သူ့ကိုကိုးစားပြုသွားရလဲဒီ button လေးကိုကိုးစားပြုသွားရအဲ့ button လေးကို click နှိပ်ရင်နောက်ထပ်ဆံမျက်နှာတစ်ခုကိုပြောင်းနေတယ်ဆိုတော့အဲ့ button လေးကအဲ့ button လေးကို click နှိပ်ရင်နောက်ထပ်ဆံမျက်နှာကိုပြောင်းနေတယ်ဆိုတော့အဲ့ button လေးကဟဲ့ဒီ next ဆိုတဲ့ကောင်ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်တို့အဲ့ button လေးအပေါ်မှာ dot on set set နေရာချထားမယ်ဘာလို့လဲ on click listener ကိုနေရာချထားလိုက်မယ်အဲ့တော့ဟာဒီ button လေးပေါ်မှာ click နှိပ်လားမနှိပ်လားကိုဒီ listener ကနားထောင်မယ်တကယ်လို့ click နှိပ်ခဲ့ရင်ဘာလုပ်မလဲ new on click click on click listener listener ဆိုတဲ့ method ကိုခေါ်ပေးလိုက်မယ်ဟုတ်ပြီဒီကောင်ကကျွန်တော်တို့ကတကယ်တော့ class တစ်ခုကိုတိဆောက်လိုက်တာပဲဒါပေမဲ့ကျွန်တော် inner class ကိုတိဆောက်တဲ့ပုံစံနဲ့တိဆောက်တာတော့အချိန်ကကျွန်တော်ရဲ့တင်ကန်းတာတွေကိုလေ့လာဖို့လေလူတွေကောင်းကောင်းသိတယ်ဟုတ်ပြီအန်ထပ်ခေါ်မယ်တစ်ချက်ဆင်းမယ်အခုကျွန်တော်တို့ဘာလုပ်လိုက်တာလဲ set on click listener ဆိုတဲ့ method ကိုကျွန်တော်တို့ဟိုတိဆောက်လိုက်တယ်။ဟိုတိဆောက်လိုက်တယ်။ပြောချင်တာ hairy button လေးပေါ်မှာကျွန်တော်တို့ on click listener လေးရှိတယ်။ listener လေးကဘာလုပ်နေမလဲဆိုတော့ဒီ button လေးမှာလူတွေ click နှိပ်မနှိပ်ကိုကျွန်တော်တို့စောင့်ပြီးနားထောင်နေမယ်။တကယ်နှိပ်လာခဲ့ရင် तू ကဘာအလုပ်ကိုလုပ်ပေးမလဲ။ hairy on click listener ရဲ့အလုပ်ကိုလုပ်ပေးလိုက်မယ်။ on click listener ကဘာလုပ်ပေးမလဲဆိုတော့ဒီမှာ semi colon ကျန်ခဲ့တယ်။ဘာလုပ်ပေးမလဲဆိုတော့ကျွန်တော်တို့က on click listener က on click ဆိုတဲ့ method ကိုကျွန်တော်ခေါ်ပေးမယ်။ဒီ on click listener မှာဆိုတော့class ကိုခေါ်တုံးပြီဟေးဆိုရင် inner class ပေါ့နော်ဒီ class ကိုခေါ်တုံးပြီဟေးဆိုရင်သူ့ကိုလည်းကျွန်တော်တို့ကဒီရှင်တော့ဟို activity ကိုခေါ်တုံးတော့ on create နဲ့ override လောက်ရတယ်လို့ပဲ override ပြန်လုပ်ပေးရမယ် on click on click listener ကိုဘာနဲ့ override လုပ်ပေးမလဲဆိုတော့ on sorry ခဏလေးကျွန်တော်တစ်ချက် super.onclick ကိုတစ်ချက်နှိပ်ရမယ် pub analysis public method တစ်ခုနဲ့ override လုပ်ပေးရင် public void on click click public void on click ဆိုတဲ့ method နဲ့ override လုပ်ပေးရမယ်ဒီမှာတော့ကျွန်တော်တို့ကဘာနဲ့ override လုပ်လဲ public void on create နဲ့ override လုပ်တယ်ခုကကျွန်တော်တို့က public void on click နဲ့ override လုပ်မယ် override လုပ်ပြီးတော့နောက်ကနေပြီးတော့ဒီမှာကျွန်တော် override လုပ်တာနဲ့ variable တစ်ခုတိဆောက်ပေးမယ် variable ကဘာတိဆောက်ပေးလဲ sorry variable လောက်မှာပြောရရင် variable တစ်ခု passing through လုပ်ပေးမယ်ဆိုကြပါဆိုကျွန်တော်တို့မှာ vinw view v ဆိုတဲ့ variable passing through လုပ်ပေးမယ်ဒီ variable ရဲ့ဘယ်ရရလာမှာလဲဆိုတော့ကျွန်တော်အဆုံးကပြောခဲ့တယ်ကွယ် hey next button လေးကိုအဆုံးကပြောခဲ့လို့ဆိုရစကားလုံးကအကျင့်ပါနေလို့တကယ်မပြောခဲ့ဘူးเนาะအဆုံးက next ဆိုတဲ့ button လေးကိုကျွန်တော်တို့ click နှိပ်လားမနှိပ်လားဒီကောင်ကနားထောင်မယ်နှိပ်ခဲ့တယ်ဆိုရင် on click listener ကနားထောင်ယူပြီးတော့ on click method ကိုလမ်းပြောပေးမယ်အဲ့တော့ on click method ကိုလမ်းပြောပေးရဆိုတာဒီကောင်လမ်းပြောပေးတာဘာလဲအဲ့လမ်းပြောပေးတဲ့ကောင်ကျွန်တော်ဒီမှာ v နဲ့တက်မှတ်တယ်เนาะဘုရုကို click နှိပ်ပေးလဲဆိုတော့အဲ့တော့ click နှိပ်ပြီးဟေးဆိုဒီ v ရဲ့ parameter တစ်ခုဒီ v လေးကိုလမ်းပို့ပေးမယ်ဒီ v လေးကဘာလဲဆိုတော့ click နှိပ်တယ်ဆိုတဲ့အချက်ကိုကျွန်တော်တို့ပြောတာပဲเนาะဘယ်ပုံမှာ click နှိပ်တာလဲ next ဆိုတဲ့ကောင်ပေါ်မှာ click နှိပ်တာအဲ့တော့ဒီ v လေးကအလိုလျောက်တော့ရောက်မလာဘူးဟဲ့ next ဆိုတဲ့ကောင်ပေါ်မှာပရိတ်တက်ကကလစ်နှိပ်လိုက်မှာနှိပ်လိုက်တာကိုဟို set on click listener ကနားထောင်မယ်နားထောင်ပြီးရလာတဲ့တန်ဖိုးကိုကျွန်တော်တို့က on click ဆိုတဲ့ method က override ဟာလေအလုပ်ဆလုပ်ပေးလိုက်မယ်အဲ့တော့ပြောချင်တာက hey next လေးကိုကလစ်နှိပ်လိုက်မှာဒါလည်း hairy view လေးကအသက်ဝင်လာမယ်လို့ပြောချင်တာเนาะ variable တစ်ခုအသက်ဝင်လာမယ်ပေါ့เนาะ okay နောက်နားလည်းလာမသိဘူးပြီးတော့ control shift on နဲ့ကျွန်တော်တို့ import လုပ်တင်တာလေးလုပ်မယ်ဒီမှာကျွန်တော်တို့control ပြန်ပြောပြမယ်เนาะကျွန်တော်တို့ဒီမှာ control shift o ကျွန်တော်နှိပ်လိုက်တယ်ဘာကြောင့်လဲဆိုတော့ဒီမှာ underline တွေတွေ့နေလို့ underline ဆိုတာ underline ပေါ့ဗျာเนาะတကယ်တော့ underline ဆိုရင်တော့အောင်ရင်းပေါ့ဒီမှာကျွန်တော်အနီရောင်မြင်းချောင်းတွေတွေ့နေလို့ control shift o ကျွန်တော်တစ်ချက်နှိပ်လိုက်တယ်နှိပ်ပြီးတော့ android view.onclick listener တော့တစ်ချက်နှိပ်တယ်ပြီးတော့ finish တစ်ချက်နှိပ်လိုက်တယ်ဒါဆိုရင် onclick listener မှာတက်နေတဲ့ပြဿနာပျောက်သွားလိမ့်မယ်ပြီးတော့ကျွန်တော်ဘာဆက်ရေးမလဲဆိုတော့ onclick listener ဒီကောင်ဘာလို့ကျွန်တော်တို့ပြဿနာရှာအောင်the type on click listener must implement the inherit method on click လို့ဒီမှာ inherit လုပ်ပြီးတော့ရရောမရအောင်ခင်တော့ sorry l ကအကြီးဖြစ်နေလို့ n ကိုအတေးပြန်ပြောင်းမယ် on click okay there we go အခုကျွန်တော်ပြောရတဲ့ဘောပေါက်တယ်နော် button လေးပေါ်မှာ hairy button လေးပေါ်မှာပြည့်တက် click နှိပ်လာနဲ့ဒီကောင်ကကျွန်တော်နားထောင်ပြီးတော့ဒီကောင်ကနားထောင်ပြီးတော့ hairy on click ကိုတင်းလှမ်းပေးမယ်ပေးတာနဲ့အဲ့ဒီနှိပ်လိုက်တဲ့အချက်ကိုဒီကောင်ကဟိုက် parameter လှမ်းပို့ပေးလိုက်တာနဲ့ဒီကောင် on click set on click listener လှမ်းပို့ပြီးမှာနော်ပို့ပလိုက်တဲ့ parameter ကိုလမ်းဖမ်းပြီးကျွန်တော်အလုပ်ဆောက်လုပ်မယ် parameter v ပေါ့ဗျာဘာပဲထပ်ထားရတယ်ကျွန်တော် v လို့ထားလိုက်တယ်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ intents တစ်ခုတိဆောက်တော့မယ်
INTNT interns interns ကိုကျွန်တော်ရှင်းပြခဲ့ပြီ activity ရှိတယ်လို့ကျွန်တော်ကဘာရှိလဲ intern ရှိတယ် activity ကတော့တစ်ခုနဲ့စာမျက်နှာတွေကိုညှိနှိုးပြီးတော့စာမျက်နှာတွေကတစ်ခုနဲ့တစ်ခုအလိုလျောက်မပြောင်းနိုင်ဘူးပြောင်းအောင်လို့ interns က intern ဆိုတဲ့ event ကအလုပ်လုပ်ပေးရတယ်အဲဒါမှမဟုတ်ကျွန်တော်ကဒီမှာ intern class ကိုခေါ်တယ်ခေါ်ပြီးတော့NEXT next my interns လို့ပဲကျွန်တော်ပြောလိုက်မယ် INTNT intern my interns is equal to newINTNT intern new interns လို့ဘာလို့ဒီဆော့ရလဲဆိုတော့တချို့က android ကိုတိုက်ရိုက်လာလေးလာလေးကြောင်နေလိမ့်မယ်ဒါဟာ android က java နဲ့အလုပ်လုပ်တာဖြစ်တဲ့ကြောင့်ကျွန်တော် java ကိုလေ့လာထားပြီးဖြစ်ရမယ်အဲ့တော့ကျွန်တော်ပြောချင်တာဒီမှာ interns ကိုဘာလို့ဒီလိုလုပ်လိုက်လဲဆိုတော့မသိတဲ့လူတွေအတွက်တအားကြောင်နေလိမ့်မယ်သိတဲ့လူတွေအတွက်ကလည်းလွယ်ပဲဘာကြောင့်လဲ interns class ကနေကျွန်တော်တို့က instant object တခုတိဆောက်လိုက်တာအဲ့ object ကိုလည်းကျွန်တော်တို့က interns class ကနေပြီးတော့တိဆောက်တဲ့ object ဖြစ်တဲ့အတွက် interns data type ကျွန်တော်တို့ပေးထားလိုက်တာအဲ့တော့ကျွန်တော်ဒီမှာ underline ပြနေပြီဘာကြောင့် underline ပြနေလဲဆိုတော့interns ကို import မလုပ်ရတယ်လို့control ဒီမှာကျွန်တော် intern မရှိသေးဘူးခြေတာကျွန်တော်ဘာနှစ်ခုရှိလဲ2 4 5ခုရှိတယ်ကျွန်တော် control shift ကိုနှိပ်ပြီး import လုပ်လိုက်မယ်ဒါဆိုရင် interns ကို import လုပ်လိုက်ဖြစ်တဲ့အတွက်ကြောင့်2 4 6ခုဖြစ်သွားနိုင်မယ် okay good my interns တော့ကျွန်တော် instant object ကိုတိဆောက်ပြီးွားပြီးသူ့ရဲ့ instant ကိုကျွန်တော်စပြီးတိဆောက်တာနဲ့ကိုဒီ view က view ကိုကျွန်တော်လှမ်းပို့ပေးမယ် parameter တစ်ခုကျွန်တော်လှမ်းခေါ်ပေးမယ်အဲ့တော့ v.gdget of beam hole v.gdget context contacts ပြီးတော့ကျွန်တော်ကော်မခံမယ်ကော်မခံပြီးနောက်မှာကျတော့ any activity 2 actin1 activity 2.clss class ကိုလမ်းခေါ်ပေးမယ်ပြောရင်ဒါ heading intern ဆိုတဲ့ကောင်ကိုတိဆောက်လိုက်တယ်သူကတိဆောက်တာနဲ့တခါတည်းကျွန်တော်က view ဒီ view ကနေပြီးတော့ကျွန်တော်ဟို click နှိပ်လိုက်ပြီဆိုတော့ဒါ click နှိပ်လိုက်ရင်ရလာမယ်ဘာလေးပဲလေနော် click နှိပ်လိုက်ပြီဆိုရင်ကျွန်တော် get contact contact ကိုရယူပြီးတော့မယ်ဘယ် contacts ကိုလဲ activity 2ဆိုတဲ့ class ကိုဒီမှာ activity 2ဆိုတဲ့ class ကိုရယူပြီးတော့မယ်ပြောချင်တာ heading button လေးကို click နှိပ်တာနဲ့ကျွန်တော်တို့က heading activity 2ကိုပြောင်းတော့မယ်လို့ပြောတာ activity 2ကိုပြောင်းတာနဲ့ activity 2ကဘာအလုပ်လုပ်မလဲ next ဆိုတဲ့ layout ကိုပြပေးမယ် heading activity 2ဆိုတဲ့ layout ကိုပြပေးလိမ့်မယ်1နဲ့2နဲ့မခြားတာနော် main က1 next က2အဲ့တော့ main မှာရှိတဲ့ one button လေးကိုနှိပ်လိုက်တာနဲ့ heading activity 2 class ကိုခေါ်လိုက်မယ် activity 2 class ကိုခေါ်လိုက်တာနဲ့သူရဲ့အလုပ်မဲ့အလုပ်က heading ထဲကအလုပ် heading ထဲကအလုပ်ကဘာလဲဆိုတော့ r.layout next လို့ပြောင်းပေးလိုက်မယ် next ကိုရောက်လာလိုက်မယ် activity 2ကို okay good okay my interns ရပြီဒီတိုင်းတော့မရသေးဘူး interns ကတိဆောက်နေတိဆောက်ထားတာညှို့နေညှို့ထားတယ်တကယ်အလုပ်စမလုပ်နေဘူးတကယ်အလုပ်စလုပ်ချင်ကျွန်တော်ဘာလုပ်မလဲstar stat ဒီကျွန်တော် interns ကိုစပြီးတော့ activate လုပ်တာနီးမျိုးစုံနဲ့ကျွန်တော်တို့ activate လုပ်လို့ရတယ်ကျွန်တော်အခု actin vnty activity for resund stat activity ကိုစတင်မယ် result တခုရဖို့အတွက် okay ဒါတော့ကျွန်တော်စာစကားနဲ့ပြောပါတကယ်ဒါ method တခုပဲเนาะsemicolon ပိတ်မယ် stat activity for error reset ဆိုပြီးတော့ကျွန်တော်တို့ဒီ method ကိုသုံးပြီးတော့ heading index ကိုစပြီးအလုပ်လုပ်ခိုင်းမယ်ဒီတိုင်းမထားခဲ့ရင်အလုပ်မလုပ်သေးဘူးဒီကြောင့်မအောက်ကောင်မပိုင်းအခုမှသူ့ကိုခေါ်ပြီးအလုပ်လုပ်ခိုင်းမှအလုပ်လုပ်လိုက်မယ် parameter နှစ်ခုပါမယ်ပထမတစ်ခုကကျွန်တော်တို့ဟိုစတင်လို့တဲ့ instant ကို intern ကိုကျွန်တော်ပြောမယ်အဲ့တော့စတင်လို့တဲ့ intern က my intent intern ဒုတိယ parameter မှာ request scope ပါမယ်အခုတော့ကျွန်တော်မသုံးသေးတဲ့အတွက် request scope ကို0လို့ထားလိုက်မယ်ဒါဆိုရင်ပြီးသွားပြီပြီးသွားတဲ့အတွက်ကြောင့်ကျွန်တော်တို့ပါကျွန်တော်ရှင်းပြတရားရှိလဲဒီကောင်မပိုင်အလုံးမလုံးတော့ကျွန်တော်ဒီ intense ကတော့ဟုတ်တယ် my intense ကသူ့ကိုခေါ်ခိုင်းရရင်ဘာလို့ဝင်မလဲ activity 2 class ကိုတွားပြီးအလုံးလုံးတွားခေါ်ပေးမယ် activity 2 class ကလည်းသူ့ကိုခေါ်ခိုင်းရရင်သူ့ထဲမှာရှိတယ် on create method ကအလုံးစားလုပ်လိုက်မယ်လောက်တာနဲ့ကျွန်တော် next ဆိုတဲ့ layout ကိုကျွန်တော်ပြပေးလိုက်မယ် next set layout ကဒီမှာလာပြီးတော့ activity 2လို့မြင်ရလိမ့်မယ် okay good ဘာလို့ဒီလည်းမေးဆွေးလို့ရှင်းပြတရားလို့ဆိုတော့ကျွန်တော်ဒါပဲဒါအောင်မှကျွန်တော်တွားပြီး run ကြည့်မယ်အလုပ်လုပ်ကြည့်မယ်အလုပ်ဖြစ်လားမဖြစ်လားလို့ဘာမားနေလဲကြည့်မယ်ဘာမှအမားမရှိဘူးလောလောဆယ်အဲဒါကြောင့်ကျွန်တော်တို့မှ run လို့တစ်ချက်နှိပ်လိုက်မယ် android application အဖြစ် run မယ် ok လို့တစ်ချက်နှိပ်မယ်အားလုံး run မယ် ok လို့တစ်ချက်နှိပ်မယ်ခဏဆောင့်ရင်ကျွန်တော်က emulator ပေါ်လာလိုက်မယ် emulator ပေါ်လာပြီ emulator 3 minutes လောက်အလုပ်လုပ်မယ်ထင်တယ်ကျွန်တော်အလုပ်လုပ်နေတော့မှဒီမှာထပ်ရှင်းပြမယ်အောက်မှာ emulator အလုပ်လုပ်နေနော်သူလုပ်လုပ်နေချိန်မှာကျွန်တော်တို့မှရှင်းပြတရားရှိရဆက်ပြင်းရှင်းပြမယ် okay activity 2ကပဲပြန်သွားမယ် activity 2ဆိုရယ် class ကိုဖန်တီးတာနဲ့ကျွန်တော်တပြိုင်တည်းဘာလုပ်ခဲ့လဲဆိုတော့activity ဆိုရယ် class ကို extend လုပ်ခဲ့တယ် activity ဆိုရယ် class ကို extend လုပ်တယ်ဆိုတာသူထဲမှာရှိရ method တွေနဲ့ object တွေကိုကျွန်တော်အသုံးပြုခြင်းလို့ function တွေကိုအသုံးပြုခြင်းလို့function ရတဲ့မြေတုံး okay ထားလိုက်တော့ method တွေကိုအသုံးပြုခြင်းတော့အဲ့တော့ပထမဆုံးအသုံးပြုတဲ့ method ကတော့ activity ကို extend လုပ်တာနဲ့မဖြစ်မနေသုံးရမယ့် method တစ်ခုရှိရယ်သူက on create method ဆိုအဲ့တော့ကျွန်တော်က public void ဆိုပြီးတော့ on create ဆိုတဲ့ method ကိုတိချောက်ပေးတယ်မဖြစ်မနေသုံးရမှာလို့သူမပိုင်ပြန်လာတက်လိုက်မယ် okay ဒီအောင်တိချောက်ပြီးွားရင်ကျွန်တော်ကဘာလို့လုပ်လိုက်လဲဆိုတော့ button save instance state ဆိုတဲ့ parameter ကိုပါလှမ်းယူလာခဲ့တယ်အဲ့ဒီကောင်ကဘာမှပါတာလဲ activity တွေမှာတစ်ခါတည်းပါပြီးတာကျွန်တော်တို့ကအဲ့ထက်လှမ်းပြီးတော့ parameter on create
increment ကိုတည်ဆောက်တာနဲ့ဒီ parameter ကိုအလိုလျောက်ကို passing through လုပ်ပေးလိုက်မယ် activity ဆိုရဲ class ကဘာလို့ passing through လုပ်ပေးရလဲဆိုတော့ तू ကအခြေအနေတွေကိုထိန်းထားနိုင်တယ်ဆိုတော့ activity တစ်ခုပြောင်းပြီး activity တစ်ခုကနေနောက်ထပ်တစ်ခုကိုပြောင်းလဲဆိုရင်အဲ့အရင်ပြောင်းအပြောင်းခံခဲ့ရတဲ့ activity ရဲ့အခြေအနေတွေကိုတင်ထားပေးတယ်ဥပမာအလုပ်လုပ်ထားရဆိုလုပ်ထားရအလုပ်တွေကိုတင်ထားပေးတယ်ဒါကြောင့်မလို့ဒီကောင်ကျွန်တော်တို့ဒီဆောက်တာပြီးတော့ကျွန်တော်အရင်ဆုံးပါလို့လဲ super.oncreate super တော့ကျွန်တော်တို့ရဲ့ activity 2 class ကိုပဲရည်ညွှန်းတယ် super.oncreate မှာ तू အလုပ်စလုပ်ပြီဆိုတာနဲ့ oncreate method လို့ဆိုyou